မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ပြည်သူတွေစိုးရိမ်နေတဲ့ပြည်သူစစ်မှုထမ်းဥပဒေဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့အခုမြန်မာနိုင်ငံမှာလာစစ်ကောင်စီကပြဋ္ဌာန်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့လာပြည်သူလူထုကြားမှာလာမျိုးနေလူတန်းစားရောလာဒီကျေးလက်လူတွေပြည်သူလူထုတွေကြားမှာပါလာတနိုင်ငံလုံးစိုးရိမ်နေကြတဲ့အတန်တွေကိုအခုကျွန်တော်တို့ကြားနေကြရတယ်ကြုံနေကြရတယ်ပေါ့လေဆိုတော့သူ့ရဲ့ဥပဒေအရတော့လာဒီအသက်18နှစ်ပြည့်ပြီးတဲ့အမျိုးသမီးရောအမျိုးသားရောပေါ့လေစစ်မှုမထမ်းမနေရပြဋ္ဌာန်းလိုက်တာဖြစ်ပါတယ်ဒီ2024ဖေဖော်ဝါရီလ10ရက်နေ့မှာတက်ဝင်တယ်ဆိုပြီးတော့ကြေညာလိုက်တာပေါ့ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီကြေညာချက်ကဘာကြောင့်ဒီလိုအချိန်မှာပါဒီလိုအချိန်ဆိုတာအခုလိုလာတိုင်းပြည်အခြေအနေကစီးနိုင်ငံရေးအကျက်အတဲစိုက်နေတဲ့ကာလမျိုးမှာဘာကြောင့်ဒီလိုအချိန်မှာရွေးပြီးတော့ပြဋ္ဌာန်းလိုက်တာလဲပေါ့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြပါအောင်မိကုန်းထဲမှာဖြစ်ချုပ်ပါတာတဲ့နဲ့စီးနိုင်ငံရေးအခက်ကြုံနေတဲ့အချိန်ပေါ့နော်ဆိုတော့အဲ့ဒါပြောခင်ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့နဲ့တည်တဲ့မိတ်ဆွေတွေရဲ့တားတဲ့သမီးတွေကတော့နေဆက်ကိုရောက်ကုန်ကြပြီဒီစကားပြောနေတဲ့အချိန်မှာပဲသူတို့သားသမီးတွေရှေ့ရေးကိုစိုးရိမ်တဲ့အတွက်ကြောင့်ပေါ့နော်နေဆက်ကိုခေါ်တာမျိုးကျွန်တော်တို့သိရတယ်ဆိုတော့ပြောရရင်တော့နိုင်ငံတော်တုံ့လုတ်6ချားရေးအဖွဲ့ကထုတ်ပြန်ချက်ပေါ့နော်ထုတ်ပြန်ချက်ဆိုတာ2010မှာဗိုလ်ချုပ်မှုတန်းရွှေလက်ထက်နဝရနာဖလက်ထက်မှာထုတ်ပြန်ခဲ့တဲ့ဥပဒေအမိန့်ကို2024မှာစပြီးတော့ကျွန်တော်တို့အသက်သွင်းတာကိုကျွန်တော်တို့တွေ့ရတယ်အသက်သွင်းတဲ့အချိန်မှာမြန်မာပြည်မှာဘာတွေဖြစ်နေလဲလို့ပြောမယ်ဆိုရင်စစ်ကောင်စီအနေနဲ့နိုင်ငံရေးစီအကြီးအကျယ်အကျက်တဲရောက်နေတဲ့အချိန်ဖြစ်တယ်ဒီဥပဒေထုတ်တဲ့အချိန်မှာပဲဟလာမကြသေးခင်ကဆိုရင်6လတရန်တိုးတော့ကျွန်တော်တွေ့ရတယ်အဲ့မတိုင်ခင်မှာဆိုရင်လည်း2029စစ်စင်ရေးအောင်မြင်မှုတွေကိုကျွန်တော်တွေ့ရတယ်စစ်ကောင်စီဘက်ကအကြဆုံးမှုတွေလက်နက်ချတာတွေဟလာထွက်ပြေးတာတွေကျွန်တော်တို့ရာနဲ့ထောင်နဲ့ချီပြီးရှိတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်အခုဆိုလို့ရှိရင်ရခိုင်ပြည်နယ်ထဲမှာဆိုလို့ရှိရင်လည်းစိုးစိုးဝါးကြရှုံးနေတာကိုတွေ့ရတယ်စစ်တပ်ကနေရာတော်တော်များများကိုလက်လွတ်ဆုံးရှုံးနေရတာရှိတယ်နောက်ပြီးတော့ဟလာဒီ AA နဲ့တိုက်ပွဲတွေကြောင့်ပဲအိန္ဒိယနိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုဒီ800ကျော်လောက်စစ်တပ်ကထွက်ပြေးတာတွေလည်းကျွန်တော်မြင်နေရတယ်အဲစစ်ကောင်စီမှာကြုံနေရတဲ့အင်အားအကျက်တဲကိုနောက်ဆုံးအနေနဲ့ဖြည့်ရှင်းတာမျိုးဖြစ်နိုင်တယ်လို့သုံးသပ်လို့ရတယ်ဒါလည်းကောက်ရိုးမြင်ပေါ့သူ့ရဲ့နောက်ဆုံးဘိတ်ကောက်ရိုးသူ့ရဲ့ကောက်ရိုးမြင်တစားဆွဲတာပေါ့နော်တချို့ကတော့ပြောကြလိမ့်မယ်ကိုသေးတွင်ကိုတူးတယ်လို့ပြောကြလိမ့်မယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ဒီမတိုင်ခင်မှာဘာတွေဖြစ်ခဲ့လဲလို့ကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒီမတိုင်ခင်ဘာတွေဖြစ်ခဲ့လို့ပြန်ကြည့်မယ်ဆိုရင်နံပါတ်1ကစစ်မှုထမ်းတွေကိုပြန်ပြီးတော့တက်ထဲကိုပြန်ပြီးဆွဲသွင်းဖို့ကြိုးစားတာကျွန်တော်တွေ့ရတယ်နံပါတ်2အနေနဲ့ကတော့တပ်သားသစ်စုဆောင်းမှုသူကြိုးစားတာတွေကျွန်တော်တွေ့ရတယ်အဲ့ထဲမှာဟလာပြစ်ဒဏ်ကြခံနေတဲ့သူတွေကစထောင်ထဲမှာရှိနေတဲ့သူတွေကစပြန်ဆွဲထုတ်ပြီးတော့သူတို့ဟလာတက်ထဲကိုပြန်ထဲဖို့သူတို့စူးစမ်းတာတွေရှိတာကျွန်တော်တို့တွေ့ရတယ်ဒီသတင်းတွေကိုကျွန်တော်တို့ကာဗာလုပ်ခဲ့ပြီးသားဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါတွေအကုန်လုံးကမအောင်မြင်တာကိုတွေ့ရတယ်အဲ့မအောင်မြင်တဲ့အချိန်ကြတော့မှသာဒီစစ်မှုထမ်းဥပဒေဆိုတာကိုသူတို့ထုတ်ပြီးသုံးလာတာမျိုးပေါ့ဆိုတော့သူတို့အင်အားအကျက်တဲကိုဖြည့်ရှင်းဖို့အတွက်လုပ်တဲ့နောက်ဆုံးစီမံကိန်းတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပေါ့လေဒီစစ်တပ်ကဒီဘူလောင်းတင်နှန်းခေါ်ယူတာတွေအများကြီးလုပ်ခဲ့တယ်မျိုးသမီးရောမျိုးသားရောပေါ့နော်ဒီဒါပေမဲ့အဲ့ဒီအရာတွေကမအောင်မြင်ခဲ့ဘူးဟိုအရင်တော့ကသူအများကြီးရခဲ့တဲ့ဟလာ AR တိုင်းလိုမကွေးတိုင်းစကိုင်းတိုင်းလိုနေရာမျိုးတွေရခိုင်ပြည်နယ်လိုနေရာမျိုးတွေကလုံးဝမရရှိတော့ဘဲနဲ့အခြေအနေဆိုးသွားတာလည်းတွေ့ရတယ်ဒါလည်းတစ်ချက်ဖြစ်မယ်ပါလိမ့်မယ်လို့ထင်ပါ recruitment ပေါ့ recruitment issue ပေါ့နော်ဒီတပ်သားသစ်စုဆောင်းတဲ့ကိစ္စမှာလည်းမအောင်မြင်ဘူးဒါအပြင်ဒီစစ်တပ်ကဒီပြုံးတီးမှုအင်အားထွက်ပြေးတဲ့အင်အားပေါ့နော်အဲ့ဒါတွေကတစားတစားပုံများလာတော့တွေ့ရတယ်2029မှာလည်းကျွန်တော်တို့စင်းစရာအတိအကျမရှိတော့လည်းပဲအနည်းဆုံး2000နဲ့9000ဝန်းကျင်လောက်ကျဆုံးတယ်လို့ဒဏ်ရာရတယ်လို့ကျွန်တော်တို့သိထားတာပေါ့နော်ဒါတွေက verify လုပ်မှသတင်းတွေဖြစ်ပါတယ်ဒါပေမဲ့စစ်တပ်ကအကြီးကျယ်အထိနာသွားတဲ့အချိန်လို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့စစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူကတော့တိုင်းပြည်မှာကာကွယ်စွမ်းအားမြင့်တင်ရမယ်ဟလာပြီးတော့အရက်ဖက်စစ်ဖက်ဆက်ဆံရေးတွေပိုကောင်းမှုလိုတယ်ဒါတွေကြောင့်ပဲသူတို့ဒီဟာကိုပြဋ္ဌာန်းတယ်ဟုတ်တော်မဲ့ရေးသုံးမအောင်ကာကွယ်ရမယ်အဲ့မှာတစ်ခုပြောသွားတာကျွန်တော်တို့သတိထားဖို့လိုတယ်စစ်ဘရင်ဝါဒ
တူတူလူငါတပင်းဝါဒနဲတနဲဓာတ်စင်းဝါဒအဲ့ဒီအကျင့်ဆိုးတွေကိုတိုက်ဖြတ်ဖို့ပြည်သူစစ်မှုထမ်းစနစ်ကိုအားပေးထောက်ခံကြဖို့ဟာလာဂုဏ်ဝမ်းမြောက်စွာကြိုးဆိုကြဖို့ဆိုပြီးတော့ပြောသွားတာတွေ့ရတယ်ဒါပေမဲ့အဲ့ဒီမှာတစ်ချက်သွားတွေ့တယ်ဒါတွေပြည်မြန်မာနိုင်ငံကိုတွယ်ဝိုက်သောနီးနဲ့ကျူးကျော်နေတဲ့ပြည်မနိုင်ငံတွေရှိတယ်ဒါကြောင့်ဒီဥပဒေကိုအတည်ပြုပြဋ္ဌာန်းရပါတယ်လို့ပြောတာရှိပါတယ်ဒါဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့ဘု သူ့ရည်ရွယ်တယ်ဆိုတော့ကျွန်တော်တို့မြင်ရတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့2029မှာ2029ရဲ့စစ်စင်ရေးရဲ့နောက်မှာတရုတ်ကနေပြီးတော့အကြီးအကျယ်ထောက်ပံ့ကူညီခဲ့တယ်ဆိုတော့သတင်းစကားတွေအခုထက်ထိရှိနေကြလို့ပဲဖြစ်ပါတယ်ဒါဆိုရင်သူကဘာကိုရည်ရွယ်ပြီးပြောတယ်ဆိုတော့ကျွန်တော်တို့မြင်လို့ရပါတယ်ဟုတ်ကဲ့ဒီဥပဒေအကြောင်းခုနကြိုက်ခတ်မှုတွေကတော့ခုနစိုးရိမ်မှုတွေဟလားမျိုးမျိုးရှိတာပေါ့ဒါကတော့ကြုံနေရပြီပေါ့ဒီဥပဒေကြောင့်တက်ရောက်မှုတွေဘာတွေဖြစ်လာနိုင်လဲပေါ့ဒီဥပဒေကိုဒီလိုပြဋ္ဌာန်းပြီးတဲ့နောက်မှာဖြစ်လာမယ့်အခြေအနေတွေကိုကျော်ကအသက်ဘယ်လောက်ပြည့်လဲမေးရမှာပေါ့ဆိုတော့အခုစားဘယ်လိုလဲဆိုတော့ဟိုပြန်ကြည့်မယ်ဆိုရင်တုံ့ပြန်မှုတွေကစထွက်ကတည်းကတုံ့ပြန်မှုတွေကလက်မခံတဲ့သူတွေဒါမနှိမ့်မြို့တဲ့သူတွေကျွန်တော်တို့ကြားရတယ်ကျွန်တော်တို့နဲ့ခင်မင်တဲ့မိသားစုတွေဆိုရင်လည်းသူတို့ရဲ့သားသမီးတွေကိုစပြီးတော့အထက်မှာနေခဲ့တဲ့သူတွေလည်းအပြင်ပို့ဖို့စူးစမ်းနေတယ်အပြင်ရောက်နေပြီဆိုတဲ့သူတွေတောင်ကျွန်တော်တို့ကကြားနေရပြီဖြစ်ပါတယ်ဒီဥပဒေကိုအတည်ပြုပြီးချိန်လေးတွင်းမှာပဲစီးရင်နေစကောက်တယ်ဆိုတဲ့သတင်းတွေထွက်လာတယ်ပြည်သူတွေကြားထဲမှာစိုးရိမ်မှုတွေရှိတယ်ပြည်သူတွေကြားထဲမှာဒီဥပဒေနဲ့ပတ်သက်ပြီးမရှင်းမလင်းဖြစ်နေတာတွေအများကြီးရှိတယ်ဒါအပြင်ကျွန်တော်ခံမှန်းတာကတော့တိုင်းအဆင့်မြို့နယ်အဆင့်တွေမှာသူတို့စပြီးတော့အပြစ်မှတ်ထားပြီးသူတို့စပြီးစင်းကောက်တာတွေနောက်ပိုင်းကျရင်တော့ဒီဥပဒေကိုအကောင့်တက်ဖော်တာတွေမကြခင်ဖြစ်လာမယ်လို့ကျွန်တော်ထင်တယ်တိုင်းသားနယ်တွေမှာဗမာစစ်တပ်ကသွားပြီးတော့စင်းကောက်လို့ရမှာမဟုတ်အဲ့တော့ကျွန်တော်ထင်တာတော့ဗမာတွေအများစုနေတဲ့ရန်ကုန်မန္တလေး AR တိုင်းနေပြည်တော်အဲ့လိုနေရာတွေမှာတော့သူတို့ဒီကိစ္စတွေမှာတော့ဒီဥပဒေအကောင့်တက်ဖို့စတင်ပြီးစ조사မယ်လို့ပြောလို့ရပါတယ်ဒါပေမဲ့ကျွန်တော်ထင်တိုင်းသားနယ်တွေမှာတော့ဒါလုပ်လို့ရမှာမဟုတ်ပါဘူးဆိုတော့အဲ့ဒါမျိုးတိုင်းသားနယ်တွေမှာတော့ကျွန်တော်မြင်ရတာတော့ဟုတ်လားခုနပြူစောတိလိုဟာမျိုးတွေမလေးရှားလိုဟာမျိုးတွေပြည်သူစစ်လိုဟာမျိုးတွေသူတို့ဖွဲ့ဖို့စ조사တာမျိုးတွေဖွဲ့ဖို့စ조사ခဲ့တာတွေကျွန်တော်တွေ့ရတာရှိတာပေါ့ဆိုတော့ခုနကျွန်တော်ပြောခဲ့သလိုပဲအင်အားပြုံးတိမှုကိစ္စကိုဖြည့်ဆည်းဖို့စ조사တဲ့နောက်ဆုံးလက်နက်တစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်သူ့မှာပြစ်ဒဏ်တွေဘာတွေလဲပါတယ်ဆိုတော့ဒီမိသားစုတွေအတွက်ကတော့တော်တော်စိုးရိမ်စရာဖြစ်မှာအခုတောင်မှပဲတချို့တွေကဒီစစ်ကောင်စီနဲ့ဆက်ပြီးတော့နီးစပ်ပြီးတော့အတန်ကြားတဲ့မိသားစုတွေဆိုလို့ရှိရင်စောစောစီးစီးဒီနိုင်ငံခြားကိုပြောင်းပြီးတော့ကလေးတွေကြောင်းထားတာတွေလောက်တာတွေလည်းကျွန်တော်တွေ့ရတယ်ဆိုတော့ဒီပြစ်မှုပြစ်ဒဏ်တွေပါတဲ့အခါကျတော့ဒီဟိုစင့်ခေါ်တဲ့ကာလကိုရောက်လာလိမ့်မယ်စင့်ခေါ်တဲ့ကာလကိုရောက်လာတဲ့အခါမှာတကယ်အိမ်မှာကြံခဲ့တဲ့မိဘတွေကတော်တော်လေးကိုအခက်ခဲကြုံရတဲ့အနေအထားတွေရှိနိုင်တယ်ပေါ့လေ။ဘာကြောင့်လဲဆိုတော့ဒီမှာသူကဒီအောင်ရှောင်လွှဲဖို့ကြိုးစားတယ်ဆိုလို့ရှိရင်ပြည်တံကလာ3နှစ်ဒီအောင်မဝင်ခြင်းလို့ကိုကိုအနာတရားတစ်ခုတန်ရရအောင်လှုပ်လိုက်တယ်ဆိုလို့ရှိရင်ဒီ9နှစ်ဒီအောင်အပေးအမြောက်ထောင်ပြောတာထောင်9နှစ်ပေါ့နော်ဒီအောင်စစ်ထဲမှုဒီစစ်မှုထမ်းဥပဒေတွေကိုမဝင်မှုဟိုတိုက်တွန်းတယ်ဆိုလို့ရှိရင်ထောင်1နှစ်လူမျိုးတွေပြဋ္ဌာန်းထားတယ်ဆိုတော့ဒီဟာတွေကစတင်အသက်ဝင်လာပြီဆိုလို့ရှိရင်ခုနကပြောသလိုဒီကာယကံရှင်အတွက်စိတ်ပူရတာအပြင်မိသားစုတွေကိုလည်းအကြီးအကျယ်ရိုက်ခတ်နိုင်တဲ့အခြေအနေမျိုးရှိလာတယ်ဒါပေမဲ့စစ်မှုထမ်းဥပဒေမှာလည်းသူတို့အကန့်အသတ်တစ်ခုရှိတယ်2နှစ်ပေါ့လေဒါပေမဲ့အရေးပေါ်အခြေအနေမှာ9နှစ်လို့ပြောတယ်ဆိုတော့ဥပဒေကိုအမြဲတမ်းမှောက်လို့လှန်လို့လုပ်နေတဲ့စစ်ကောင်စီအနေနဲ့ကဒါအောင်မျိုးပြောင်းလို့ရတာပေါ့2နှစ်လည်းဖြစ်နိုင်တယ်3နှစ်လည်းဖြစ်နိုင်တယ်5နှစ်လည်းဖြစ်နိုင်တယ်ပညာတတ်တွေဆိုရင်လည်းသူကဓာတုတစ်ခုပေးပြီးတော့ဝင်ခိုင်းပါတယ်ရှိတယ်ပေါ့နော်ဆိုတော့အနည်းဆုံးတော့လက်နက်တက်ဆင်ဖို့လက်နက်ငယ်တက်ဆင်ဖို့အဆင့်လောက်ထိရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့ပြည်သူတွေတုံလုံးခြောက်ချားနေတဲ့အချိန်မှာနံပါတ်1လောက်ရမှာတော့စစ်ကောင်စီရဲ့သားသမီးတွေစစ်ခရိုနီတွေရဲ့သားသမီးတွေဒီဥပဒေကိုဘယ်လိုလိုက်နာမလဲဆိုတော့ကျွန်တော်တို့ကြည့်ရမှာပေါ့နော်နောက်တစ်ခုကဒီလိုဥပဒေမျိုးပြဋ္ဌာန်းနေဆိုတော့တခြားနိုင်ငံတွေမှာလည်းရှိပါတယ်အင်ဂျင်နိုင်ငံတွေမှာလည်းရှိပါတယ်အဲ့တော့အဲ့လိုရှိတော့လည်းအဲ့တိုင်းပြည်တွေကပြည်သူနဲ့စစ်တပ်ကြားမှာတန်အောင်စင်ရှိကြတယ်ထောက်ခံမှုရှိကြတဲ့စစ်တပ်တွေကလောက်ကြတာမျိုးလက်ခံကြတာရှိပါတယ်မြန်မာနိုင်ငံမှာကြတော့မြန်မာစစ်တပ်နဲ့ပြည်သူကြားထဲမှာစစ်ဖြစ်နေတဲ့ကာလဖြစ်တယ်မြန်မာစစ်တပ်ဆိုတာကပြည်သူလူထုကိုသူ့ရဲ့ရန်သူလိုဆက်ဆံနေတဲ့ကာလလည်းဖြစ်တယ်နော်အိမ်မီးရှို့နေတဲ့ကာလလက်နက်အားကိုးနဲ့အနိုင်ကျင့်နေတဲ့ကာလရွာဝင်မီးရှို့တဲ့ကာလဘုံကျဲနေတဲ့ကာလ
လာအမျိုးသမီးငယ်တွေကိုမရင်းချင်းပြီးတတ်နေတဲ့ကာလဒီလိုကာလမှာစစ်မှုမထမ်းမနေရဥပဒေကိုထုတ်ပြန်တာဆိုတော့ဒါတော့စဉ်းစားစရာတခုရှိတာပေါ့နော်ဒါအတော်စဉ်းစားစရာဖြစ်နေတာပေါ့တချို့ကတော့လာ online မှာ comment တွေပါတယ်ပေးနေတာတွေ့ရတယ်ဒီအရွယ်ကောင်းတွေကိုလိုချင်လို့ရှိရင်ရန်ကုန်မြို့မန္တလေးမြို့ကြီးတွေကဒီ neglect တွေနဲ့ဘားတွေမှာရှိနေကြတယ်ပေါ့နော်လူကုန်ထမ်းအရွယ်တွေအများကြီးရှိနေကြတယ်ပေါ့ဒီလိုမျိုးနောက်ပြီးပေးတာတော့ကျွန်တော်တွေ့ရမှာတကယ်ကြတော့ဒီဟာတကယ်အသက်ဝင်လာပြီးလှုပ်ရှားလာပြီးဆိုလို့ရှိရင်ဒီငွေကြေးရှိတဲ့အတိုင်းဝိုင်းတွေကတော့ဒီဟာကိုရှောင်လွှဲနိုင်တဲ့ဒီလက်ပိလက်ယူစနစ်ကလည်းကြီးထွားနေတာဖြစ်တယ်ပေါ့ဆိုတော့ကျွန်တော်ထင်တယ်အဲ့ဒါပိုဆိုးလာမယ်လို့ထင်ပါတယ်လက်ပိလက်ယူစနစ်တွေပိုကြီးထွားလာမယ်ဒီမျိုးနဲ့တိုင်းစစ်မှရှိတဲ့အရာရှိတဲ့သူတို့ဒါဂွင်တစ်ခုလို့ဖြစ်သွားနိုင်မယ်လို့တော့ကျွန်တော်ထင်တယ်နောက်ပြီးတော့ဒီအစစ်မှုမထမ်းမနေဥပဒေကလည်းအောင်မြင်မယ်လို့မထင်ပါဘူးဒါပေမဲ့ခုနကကျွန်တော်အစပိုင်းမှာပြောခဲ့သလိုပဲဒါသူ့ရဲ့နောက်ဆုံးပိတ်ထုတ်တဲ့နောက်ဆုံးပိတ်ထုတ်သုံးတဲ့ကောက်ရုံးမြင့်တစဖြစ်နိုင်တယ်လို့ဟလာစစ်ကောင်စီအနေနဲ့သူ့ရဲ့အသေးပင်သူတူးနေတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒီစင့်ခေါ်တာတွေအဆင့်ကိုရောက်လာပြီဆိုလို့ရှိရင်ပေါ့နော်ဘယ်လိုလူတွေကအများဆုံးခံနိုင်လဲပေါ့ဒါလည်းစိတ်ဝင်စားစရာကောင်းပါတယ်ကျွန်တော်မြင်တော့ဒီဥပဒေထုတ်ပြန်ပြီးကြတဲ့ဒီနိုင်ငံတော်တုံလုံး6ချားရေးအဖွဲ့ပေါ့နော်အဲ့ဒီအဖွဲ့ကိုလန့်နေကြတယ်နောက်ပြီးတော့ဒါနဲ့ပတ်သက်လာရင်တကယ်နောက်ဆုံးပိတ်ခံမှာတော့တကယ်အခြေခံလူဒန်းစားပဲအခြေခံလူဒန်းစားတွေကဒီအာဏာသိမ်းတဲ့အချင်းအစားပြီးသူတို့အောက်မှာပဲနေခဲ့ကြရတယ်သူတို့ဘဝတွေပို့ပြီးဆိုးသွားတယ်ဒီဥပဒေကြောင့်ကျွန်တော်ထင်တယ်လောက်ခတ်မှုတွေရိုက်ခတ်မှုတွေအဲ့ဒီလူဒန်းစားတွေကြားထဲမှာအများကြီးရှိတယ်လို့ကျွန်တော်ထင်တယ်အများကြီးရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်အခုအချိန်မှာပဲပြန်ကြည့်မယ်ဆိုတော့အခုတရက်နှစ်ရက်အတွင်းမှာပဲဒီလောက်ခတ်မှုအများကြီးရှိတာတွေ့ရတယ်မိသားစုတွေအဆွေမျိုးတွေမောင်နေနှမတွေအပြင်မှာရောက်နေတဲ့သူတွေကအထက်ဝဆက်သွယ်ပြီးတော့သူတို့သားသမီးတွေသူတို့ရဲ့မိတ်ဆွေတွေတငယ်ချင်းတွေခေါ်ထုတ်ဖို့ကျွန်တော်စူးစမ်းနေတာတော့ကျွန်တော်လောလောဆယ်တွေ့ရဒါဆိုရင်တော့ဒီဥပဒေကအောင်မြင်ဖို့အစအထွက်ခရဲကအောင်မြင်ဖို့ရှိမယ်လို့ကျွန်တော်တော့မထင်ပါဘူးဟုတ်ကဲ့ကိုဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ခတက်လာ40ကျော်အဲ့ငါလွတ်တယ်မပါအောင်နဲ့ပုံစံဘယ်လိုမိကူ30မိတက်ကိုလိန်လို့မရတော့30လိန်လို့မရတော့30ကျော်ဆိုမရမှာ30ကျော်ဟာ30ကျော်ဆိုတော့